ဒီကနေ့မြင်းတွင်းနေရာတဲ့မြင်းကွင်းကတော့မဟာဗန္ဓုလပန်းချံပြီးမြို့တော်ခမ်းမှာရှိမှာခြေကံဥပဒေပြင်ဆင်ရေးလူထုထောက်ခံပွဲကိုကျင်းပနေတဲ့မြင်းကွင်းဖြစ်ပါတယ်။ ဒီထောက်ခံပွဲမှာပါဝင်ဆင်နွှဲကြဖို့ပြည်သူတွေကတော့တပြည်းပြည်းနဲ့လာရောက်ရှူယုံနေကြတာကိုမြင်တွေ့ရပါတယ်။အားလုံးတို့ဟိုကျိုးတွန်းကိုသက်ဆိုင်ဒီမှာပါဟိုဝင်ရောက်ခြင်းပြုပေးကြပါရဲ့လေးစားစွာဖြင့်ဒုက္ခကြတဲ့အခါပါခင်ဗျာ။ ဒါကတော့အခြေခံဥပဒေပြည်စည်ရေးကိုထောက်ခံနေဆိုတာကိုလက်မှတ်ရေးထိုးနေကြတာကိုတွေ့မြင်ရတာဖြစ်ပါတယ်။ဘယ်လန်ဖွဲ့ရလဲဂီတနဲ့ဒီပွဲမှာအားဖြစ်ပါဝင်ပူးပေါင်းပေးနေတာကိုမြင်ရတာဖြစ်ပါ ပွဲကတော့မစသေးပါဘူးဒါပေမဲ့ပြည်သူတွေကတော့ဝင်လာမစဲတဲတဲပါပဲမိမိတို့ရဲ့ဆန္ဒ
ချီကောင်းငွေပြင်ဆင်ရေးရာမိမိတို့ရဲ့ဆန္ဒဖြစ်တယ်ဆိုတာကိုလာရောက်ထုတ်ဖို့ပြသကြတဲ့ပြည်သူတွေမနှဲလာပါဘူးခုကျွန်တော်မဟာဗန္ဓုလပန်းညံဘေးမြို့တော်ခမ်းမရှိရနေပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်ကျေးဇူးပေါင်းသူပဲကျေးဇူးတင်ကြည့်ပါရခင်ဗျာ။ကြံကြီးနေတဲ့အပိုင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။